So we're here. We are here. Praise the Lord. Well, I didn't have faith that all of us would show up. I told my wife 30 people will come because the rain will keep out the rest. I said, if 30 people come, I'm a happy guy. But so 60 are here. I'm a people counter. If you count the Trinity, that's 63. Hey man, worship was hot. Worship was great. Thank you, Jesus. Let's talk about going all the way with God. Yeah, going all the way with God implies He's going somewhere, and so am I. You know, many believers fail to reach their God-given potential. In their walk with the Lord, ministry, coming up short. And we think of the expression of crossing the Jordan River. As leaders, workers, believers, we often need fresh cross the Jordan River experiences or encounters with the Lord. I need such. What God did 5 years ago is ancient history. You know, when we have encounters with the Lord, I'm saying that they will push you upwards in the Lord and forward in our ministries. We all have one. You know, God's plan for Israel, promised land, go get it. God's plan for the church, 2 Corinthians 1:20, go get those promises. As you know, Moses prophesied God's great plan for Israel. So in Deuteronomy 6:10-11 says, Abraham, Isaac, Yakoto, Jane Soro, Mudopido, Tinipiakin, Tarapiadi, Tingo, Sound, Dindom, Uy, Tindi, Wazwa, Sali, Neyadoka. In chapter 8, verse 7-9, So I believe Israel under Moses' leadership knew this stuff very well. Moses said, you shall lack nothing. But you know, in the wilderness, all they had for 40 years was manna and once some birds. You know, God had a plan for Israel to receive her inheritance, abundance, and then keep it. Actually, the message I'm talking about tonight is called compromise. I believe that God hates the word compromise. He loves the church. He loves you and me.
You know, when we learn to keep covenant with the Lord, ဒီနေ့ကျွန်တော်တို့ကဘုရားနဲ့ဘရင်ရင်အမြဲတမ်းပြုနေရမှာဖြစ်တယ် Hearing his voice, သူ့ရဲ့အသံတော်ကိုအမြဲတမ်းကြားနေရမှာဖြစ်တယ် Walking in fresh fear, ဒီနေ့ကျွန်တော်တို့ကြောက်ရွံ့တဲ့အသက်တာနဲ့အမြဲတမ်းလန်းလန်းဆန်းဆန်းအသက်ရှင်နေရမှာဖြစ်တယ် And getting his word in my heart in a life changing way.ဒီနေ့ငါတို့ဘာတော့ခံယူတဲ့ခါတိုင်းမှာအသက်တာမှာလက်တွေ့တက်တာပြောင်းလဲခြင်းအသက်တာနဲ့ခံယူရမှာဖြစ်တယ်။ We'll work back then, we'll work today. နော်ဟိုတုန်းကအဲ့ဒီလိုနှုတ်ကပတော်ကအလုပ်လုပ်ရင်ဒီခေတ်ဒီခါမှာလည်းအဲ့ဒီနှုတ်ကပတော်ကအလုပ်လုပ်မှာဖြစ်တယ်။ So let's focus tonight on the story of two tribes, Reuben, Gad. နော်ဒီနေ့မှာကျွန်တော်တို့မျိုးဆက်နှစ်ခုအကြောင်းကြည့်ရအောင် Reuben နဲ့ Gad လူမျိုးနှစ်မျိုးအကြောင်းကြည့်အောင် Sorry. Numbers 32:1. နော်ဒီနေ့မှာတောလျာကျမ်းအခန်းကြီး32တင့်မှာ1 and 2. 1 and 2.ရူဘင်မျိုးသားနဲ့ဂတ်မျိုးသားတို့သည်အလွန်များပြားသောတိရစ္ဆာန်တို့နှင့်ကြွယ်ဝသည်ဖြစ်၍မောရှေနှင့်ယေပရောဟိတ်အီလာဇာအစရှိသောပရိသတ်တို့တွင်မင်းများထံသို့လာ၍ You know that land may have been good for their animals but it would not be good for them. နော်ဒီမှာသူတို့မှာရှိတဲ့ဒီတွေ့တွေ့ထားတဲ့နေရာကတိရစ္ဆာန်တွေအတွက်အရန်ကောင်းတယ်တဲ့ဒါပေမဲ့လူတွေအတွက်ကောင်းချင်မှကောင်းမှာဖြစ်တယ် It's similar to the tree of knowledge of good evil in Eden. နော်ဘာနဲ့တော့သူလဲဆိုတော့ကောင်းမကောင်းသိကြွရအပင်လိုပဲ Looks good.ကြည့်ရတာတော့ကောင်းတယ်ကြည့်လို့တော့ကောင်းတယ် We've got a lot of livestock. နော်သူတို့ရဲ့ဘဝတွေမှာတကယ်တိုးတက်ရတိုးတက်ကြောင်းလေးတွေနော်ခင်မိတာတွေလည်းရှိကောင်းရှိမယ် Everything is here. အဲ့ဒီလိုကသူတို့လိုချင်တဲ့အရာမှန်သမျှကရှိနိုင်တယ် Reuben and Gad had many cows. နော်ဒီမှာ Reuben မျိုးသားနဲ့ Gad မျိုးသားတွေကသူတို့မှာနွားတွေအများကြီးရှိတယ် In this place that was on this side of the Jordan. နော်အဲ့ဒါကယော်ဒန်မြစ်ရဲ့တစ်ပတ်ချမ်းမှာဖြစ်တယ် There were houses that they did not build. နော်အဲ့ဒီမှာရှိတဲ့အိမ်တွေကသူတို့စောက်စရာမလိုတော့ဘူးနော်ရှိနေတဲ့သူတွေကစောက်ပြီးသားVines they did not plant. ပြီးတော့မှာစပစ်ချံဥယျာဉ်တွေကလည်းသူတို့စိုက်ပျိုးစရာမလိုဘူးစိုက်ပျိုးပြီးသားအခြေအနေဖြစ်နေတယ်. And lots of grass for their animals. နော်အဲ့ဒီနေရာမှာတိရစ္ဆာန်တွေအတွက်နဲ့သူတို့ရဲ့စကြက်တွေများစွာရှိတယ်. The only problem with all this stuff was the location. နော်အဲ့ဒီပြဿနာကဒီနေရာဒေသဖြစ်တယ်သူရဲ့အရက်ဒေသပထဝီမြေဒေသဖြစ်တယ်. It was on the wrong side of the Jordan. တကယ်တော့ယော်ဒန်ရဲ့ယော်ဒန်မြေရဲ့ဒီပစ်ချံဆိုရင်ဘုရားရဲ့ဂရုတော်မြေဖြစ်တယ်ဒါပေမဲ့ဟိုဘက်ချံဖြစ်နေတယ်. To Reuben and Gad, you know, they thought they had real $100 bills.နော်အဲ့ဒီနေရာမှာဆိုရင်သူတို့အနေနဲ့ချိန်တွေကဒီဒေါ်လာ100တန်ကိုရရှိပိုင်ဆိုင်ထားတာမျိုး Look like 100နော်ကြည့်လိုက်ရင်ဒေါ်လာ100တန်နဲ့တူတယ် Feel like 100နော်ခြင်ကြည့်လိုက်ရင်လည်းဒေါ်လာ100တန်နဲ့ But it's counterfeit but it's counterfeit ဒါပေမဲ့အတူဖြစ်နေတယ် So the real problem Reuben and Gad have in their own life is compromise ဒီနေ့အဲ့ဒီ Reuben နဲ့ Gad မျိုးသားတွေရဲ့အသက်တာမှာသူတို့တွေ့ကြုံနေရတာကနည်းနည်းရှုပ်ထွေးသွားတယ်ဖះောက်လည်းချစ်တယ်ဖះကြီးတော်လည်းယုံတယ်ဒါပေမဲ့သူတို့ရှိနေတဲ့နေရာကနော်နည်းနည်းရှုပ်ချင်တယ် I'm not saying that you're walking in compromise tonight ဒီနေ့နော်တင်တို့ဒီလဲရှုပ်ထွေးတဲ့တက်တာနဲ့ရှောင်းလန်းနေတယ်လို့ပြောချင်တာမဟုတ်ပါဘူး I'm not saying you're not နော် I'm not saying you're not walking in compromise နော်အဲ့ဒီလိုရှောင်းလန်းနေတယ်လို့ကျွန်တော်ပြောတာမဟုတ်ဘူး You know your heart ဒီနေ့တင်ကတော့တင်နှလုံးသားကိုတင်သိတယ် So I love the Lord but I judge my own heart ဒီနေ့ကျွန်တော်ဘုရားသခင်ကိုချစ်တယ်ကျွန်တော်နှလုံးသားကိုလည်းကျွန်တော်ကိုယ်တိုင်စမ်းစစ်ပြီးတော့မှအမြဲတမ်းစစ်ဆေးနေတာဖြစ်တယ် As I shared on a different message Sunday night နော်ပြီးခဲ့တဲ့တနင်္ဂနွေညတုန်းကကျွန်တော်ဟောခဲ့တဲ့တရားနဲ့ခြားနာတယ် Jesus is coming soon အဲ့မှာဘာပြောခဲ့တယ်လဲဆိုတော့ယေရှုကမကြခင်ကြွလာမယ် It's like the wedding of all weddings နော်ကျွန်တော်တို့ဒီမင်္ဂလာဆောင်ပွဲမင်္ဂလာဆောင်ပွဲတကာရဲ့အမှန်တမ်းမှကောင်းမြတ်တဲ့မင်္ဂလာဆောင်ပွဲဖြစ်တယ် Christ is the bridegroom နော်ခရစ်တော်ဟာကျွန်တော်ရဲ့တတော်သားဖြစ်တယ် And so that's a major deal အဲ့ဒါကတကယ်ကိုအဓိကအချက်ကကျွန်တော်စောင့်မျှော်နေတဲ့အရာကအဲ့ဒါပဲ What compromise is doing less than what God taught in the word နော်ဒီနေ့ဘုရားသခင်နှုတ်ကပတော်ကတွင်တင်ထားတဲ့အရာထက်နည်းနည်းနှိမ့်ကြပြီးတော့တက်ရှင်တယ်နည်းနည်းနှိမ့်ကြပြီးတော့ယုံတယ်ဆိုရင်အဲ့ဒါကရှုပ်ထွေးသွားတာပဲ It's doing less than what the Holy Spirit has spoken personal to you ဒီနေ့သင်ကိုဝိညာဉ်တော်ဘုရားကပြောပြတယ်ဝိညာဉ်တော်ဘုရားတွင်တင်တယ်ဆုံးမနေတဲ့အရာထက်ကိုကလျှော့ပြီးတော့လှုပ်လိုက်တယ်ဆိုရင်အဲ့ဒါကရှုပ်ထွေးသွားတဲ့အရာဘဝတော် Compromise is living below your full potential ဒီနေ့ကိုယ့်ရဲ့စွမ်းစားတွေဘုရားပေးထားရတဲ့အဲ့ဒီစွမ်းစားတွေကိုအကုန်ထုတ်မသုံးဘဲနဲ့နည်းနည်းလျော့ချန်ထားပြီးအသက်ရှင်နေတုံးနေဆိုရင်အဲ့ဒါကရှုပ်ထွေးတဲ့ဘဝဖြစ်တယ် So we go back to the story of Reuben Gad ဒီမှာကျွန်တော်တို့ Reuben နဲ့ Gad မျိုးသားတို့ရဲ့အကြောင်းပြန်သွားရအောင် They made a choice to clearly reject God's plan for them ဒီနေ့သူတို့ဟာဘုရားသခင်ရဲ့အကြံစီကိုရှင်းလင်းစွာသိတယ်တခြားမျိုးတွေလိုပဲအကုန်လုံးကြားပြီးသိနာလေတဲ့သူတို့ကအဲ့ဒါကိုမယွေးခဲ့ဘူး And they walked in what I would call common sense နော်သူတို့အနေနဲ့ဒီအသိဉာဏ်ကိုအရင်အားကိုတယ်ဒီမှာဆိုပိုကောင်းမယ်ထင်တယ်ဒါပိုကောင်းမယ်ထင်တယ်ဆိုရင်အသိဉာဏ်သူတို့ကယွေးခဲ့ Yeah 2 and 2 is 4နော်နင်းနေနင်းနေပေါင်းရင်ဘယ်လောက်လဲ Most of the time that's true. နော်လေးလို့ပြောရင်ဘာတော့ဖြစ်မှန်းတယ် God with once in a while it might be 2 and 2 is 5. ဒါတည်းဘုရားသခင်ရဲ့နော်ဟိုတင်ချာမှာဆိုရင်နင်းနေနင်းနေပေါင်းတာ၅လဲဖြစ်နိုင်တယ် Common sense. ဒါကကျွန်တော်တို့ကတော့နင်းနေနင်းဆိုတော့၄ပဲရမယ်ထင်တယ်ကိုယ်စိတ်နဲ့ကိုကကိုယ်မှန်တယ်ထင်တဲ့အတိုင်းကိုယ်တွတ်တတ်တယ် One of my daughters attended Rhema Bible College. နော်ကျွန်တော်ရဲ့ညီကိုတယောက်က Rhema ကျမ်းစာကျောင်းတက်တယ် And there was a 22-year-old student there.
အဲ့ဒီမှာအသက်20နှစ်ရှိတဲ့ကျောင်းသားတွေ and like here he shared a dormitory အဲ့ဒါနဲ့သူလဲအာတက်တေခံတယ် this guy had a clear evangelist call ဆောင်းမနေတယ် this guy had a clear evangelist call သူရဲ့အသက်တာမှာဘုရားသခင်ကဧဝံဂေလိစုယေရှုနဲ့သင်ရှားစွာခေါ်ထားတယ် with fruit to prove it နော်သူရဲ့အသက်တာမှာလည်းပဲဒီခေါ်ခြင်းအတွက်အသီးပွင့်တွေလည်းများစွာရှိတာကိုတွေ့ရတယ် and he developed a relationship with a gal He developed a relationship with a girl there. Oh, any ma shi de amyo tami ta yauk ne tu ga tu ye yin ni chaw win mu ko ti sauk de. The other friends that lived with him. Ta cha tengae chin ni ya le tu ne tu nei thain de. They said man she's the wrong kind of person for you. Ah ne tengae chin ni ya pyo pya de di amyo tami khu phit ni de tami sa phit ni de ta yauk ga do min twae ma hou bu the ne no lo pyo de. She's attractive but she's very worldly, very worldly. Ai di amyo tami ga i ma ta ma swae saung mu shi de da ba mae loki yan san de. So his attitude was don't judge me. Ah ne ai di ဤဝင်ကလေးစီယာကျန်းစာကျောင်းသားလေးကငါ့ကိုလာမစီရင်လဲလို့ပြောတယ်။ And there was a conflict there. အဲ့မှာနည်းနည်းတယောက်နဲ့တယောက်ပြေပခဖြစ်တယ်။ So he moved out of that rented facility. အဲ့ဒါနဲ့သူအဲ့ဒီအဆောင်ကနေပြီးတော့မှသူတခြားနေရာပြောင်းလိုက်တယ်။ And at graduation time he married that girl. အဲ့ဒါနဲ့နော်ဘွေနင်းတပင်ရောက်တဲ့ခါမှာသူအမျိုးသမီးအဲ့ဒီတမီးစားနဲ့သူအိမ်ထောင်ကြတယ်။ So he started going certain places, certain cities and towns and many young people come to the Lord healings. အဲ့ဒါနဲ့သူမြို့တွေမှာသွားပြီးတော့မှအမှုတော်ဆောင်တယ်အမှုပြုတယ်လူငယ်များစွာတော့ဆက်ကလာကြတယ်ဖျားတခင်ထာနာပြောင်းလဲလာကြတယ် And his wife said that's enough အားနဲ့သူအမျိုးသမီးကစပြီးပြောတယ်တော်ပြီအဲ့လောက် I want you to get a real job နော်ရှင်အဲ့လိုအမှုတော်ဆောင်ပြီးတော့တရားလိုက်ဟောနေတာတော်ပြီရှင်တကယ်အလုပ်လုပ်စေချင်တယ်ရှင် I want to have a house I want to have a nice white fence around it နော်ကျမတို့လည်းအခုအိမ်ထောင်မိသားစုတွေဖြစ်နေပြီအိမ်ကောင်းကောင်းလိုချင်တယ်ခြံလေးဝင်းလေးနဲ့နေချင်တယ် Stop doing what you're doing အခုလုပ်နေတဲ့အမှုတော်ဆောင်ခြင်းဆိုတဲ့ဟာတွေကိုအကိုရက်လိုက်တော့ pressure pressure PRP တဲ့ PRP So finally he quit doing the ministry အဲ့ဒါနဲ့တကယ်ပဲနောက်ဆုံးမှသူတာသနာလုပ်ငန်းတွေကိုသူရပ်တန့်လိုက်ရတယ် Got a job selling shoes အဲ့ဒါနဲ့သူဘာလို့လဲဖဏတ်တွေကိုရောင်းတဲ့လုပ်ကိုလုပ်တယ် Nice job နော်အမြဲတမ်းကောင်းတဲ့လုပ်သူရွေးလိုက်တာထင်ပါတယ် She got pregnant အဲ့ဒါနဲ့နောက်ဆုံးကျတော့အဲ့ဒီမျိုးသမီးကဘာဖြစ်လာလဲဘိုက်ကြီးလာတယ် When the child was born ကလေးမွေးလာတယ် It looked something like this ကလေးကဒီလိုနော်သူပုံမှန်မဟုတ်ဘဲနဲ့မွေးလာတယ် An impossible mess တကယ်ကိုဟိုရှုပ်ထွေးတဲ့ဘောနော်နားလေရခက်တဲ့အသက်သားကလေးလေးတယောက်ကိုသူတို့ပိုင်ဆိုင်လာ Birth defect birth defect birth defect နော်အဲ့ဒီနေရာမှာဆက်ပြီးတော့မှချိုးတယောက်မှုတွေတယောက်တစ်ခုပြီးတစ်ခုသူတို့တွေ့ကြုံရတယ် And the Lord talked very clearly to that man and that girl said this is because of your rebellion နော်အဲ့ဒါနဲ့ရှင်းရှင်းလင်းလင်းဘုရားသခင်ကဒီအမှုတော်ဆောင်ဟောင်းရောပြီးတော့သူစင်းဒီတယောက်လည်းပုံဝင်လင်းပြောပြတယ်မင်းတို့ပုံကံတဲ့နှလုံးသားကြောင့်ဒီကလေးပေါ်မှာချိုးတယောက်မှုရှိသွားတယ် His wife repented အဲ့ဒါနဲ့သူ့အမျိုးသမီးကနောင်တရတယ်ဘုရားကိုပြန်ပြီးတောင်းပန် Of course they were forgiven သူတို့ဖျားတဲ့ခင်ကခွန့်လွတ်တယ် He went back in the ministry and ane tu ye ya sia sia ga bian pi lo ma mu lo saung mu bian set kat de but the little girl looks like that da bi mae tami le ya do no a mye dan poun man le di poun sa mae bian phit ni de now that's kind of a heavy story a yi ya ri go tat te khan che de cha de kha ma a yan pien tan lun ne compromise di ni bwa ma ma shauk thui ba sin ne it's the language of the devil di ni a yi ya ga sa dan ye saka phit de sa dan ye ba ta yat phit de especially if you're involved in real legitimate ministry နော်တာသနာလုံကတကယ်လုပ်နေရဆိုရင်တကယ်အမှန်တကယ်စက်ကပြီးလောက်ကြပါသွားပြီးမရှုပ်ပါနဲ့ We all make mistakes sometimes that's not the issue နော်အဲ့လိုပြောတဲ့ခါမှာကျွန်တော်တခါတလေအမာရွင်လို့တတ်ပါတယ်အမာရွင်တခါမှမလုပ်နဲ့ပြောတာမဟုတ်ပါဘူးတခါတလေမာတတ်တာဖြစ်တယ်လဲတတ်တာဖြစ်တယ်ပြန်ထားဖို့လိုတယ် You know when we don't walk in compromise ဒီနေ့ကျွန်တော်တို့ကရှုပ်ထွေးတဲ့တတ်တာနဲ့အသက်မရှင်တော့ဘူးဆိုရင် God through you and me touches this world but the world doesn't touch us ဒီနေ့ကျွန်တော်တို့ကရှုပ်ထွေးတဲ့ဘဝနဲ့နော်ဟိုအပေးယူမလို့ပဲနဲ့အသက်ရှင်နေဆိုရင်ဘုရားသခင်ကလောကကြီးကိုသင်ကသွားပြီးတော့တူထိနိုင်မှာဖြစ်တယ်ဒီလောကအရာကသင်ကိုလာထိနိုင်မှာမဟုတ်တော့ဘူး Amen As you can see by looking at me I'm not a young healthy strong man ဒီတော့ကျွန်တော်မြင်လိုက်တာနဲ့ကျွန်တော်ဟာလူငယ်လေးလို့တန်မာပြီးတော့မှနော်ခုံပေါက်နေမဲ့အရွယ်မဟုတ်တော့ပါဘူး I'm healthy but not like the young guy ကျွန်တော်ဟာကျန်းမာတယ်ဒါပေမဲ့လူငယ်တယောက်ရဲ့ခုံအားလို့တော့ကျွန်တော်အဲ့လောက်တော့မရှိတော့ဘူး So when I was trying to plant church plants in the north of Nepal up on the mountain အဲ့ဒါနဲ့တနေ့ကျတော့ကျွန်တော်ဟာနေပေါ်နိုင်ငံရဲ့တောင်ဘက်မှာကျွန်တော်အနေနဲ့အတင်းတော်တည်ထောင်ဖို့ကျွန်တော်စီစဉ်တယ် I needed a couple of young men that would do this and do that ညောင်ဘက်မှာနော်လူငယ်တွေကိုလည်းပဲဒါလို့စီချင်တယ်လောက်စီဒီလိုပါဝင်စီချင်တယ်ဆက်ကစီချင်တယ်ဆိုပြီးလူငယ်တွေလည်းအားပေးတယ် And the Maoist communist fighters there အဲ့မှာမာဝီတကယ် communist ပေါ့နော်ဒီတပုံတွေရှိတယ် We're at war သူတို့ကစစ်ဖြစ်နေတဲ့ချိန် And so I met this brother in the Lord အဲ့ဒါနဲ့ကျွန်တော်ခရစ်တော်နဲ့ညီကိုတယောက်နဲ့တွေ့တယ် And he was a former Maoist himselfသူကသူကိုယ်တိုင်ကဟိုတုန်းကအဲ့ဒီနော်ဒီမာဝီအဖွဲ့ထဲရဖြစ်တယ် And he said man I want to go to that village I know them up there and plant a church အဲ့နဲ့ပြောပြတယ်ဟိုရွာကငါသွားခြင်းနဲ့အဲ့ဒီနေမှာတင်းတော့ဒီထောင်ခြင်းနဲ့ He said here's what I need from you အဲ့နဲ့သူကပြောပြတယ်ကျွန်တော်ခမည်းစီကနေဒီအကူအညီလိုအပ်တယ်တဲ့ I want you to fly me up there every 3 months ဒါ3လတစ်ချိန်လာပြီးတော့မှလေရင်နဲ့လာလေပါ Support me ကျွန်တော်ကိုထောက်ပံ့ပါ And then I'll come back to Kathmandu ပြီးတော့မှ Kathmandu သူတို့နေပေါ်ရဲ့မြို့တော်ကိုကျွန်တော်ပြန်လာမယ် Be with my family ကျွန်တော်မိသားစုနဲ့ပြန်ပြန်လာပြီးတော့တွေ့မယ် I'll stay up there 10 days ဟိုအပေါ်မှာတောင်ပေါ်မှာကျွန်တော်ဆယ်ရက်နေမယ် For every 3 months နော်
တလားမှာသုံးလားမှာတစ်ချိန်ကျွန်တော်ပြန်လာတယ် How can you plan a church if you won't move there နော်တွားလိုက်လာလိုက်ဆိုတော့ကျွန်တော်မေးလိုက်တယ်တင်အဲ့မှာတော့တွားပြီးမနေထိုင်ဘူးဆိုရင်ဘယ်လိုလို့တင်းတော့တည်ထောင်မလဲလို့ Said I can't move there ကျွန်တော်အဲ့မှာတော့တွားမနေနိုင်ဘူးလေ I said why not ဘာဖြစ်လို့လဲလို့မေးတယ် Because my children go to international school in Kathmandu ဒီမြို့တော်မှာဆိုရင်ကျွန်တော်သားသမီးတွေက international ကျောင်းတွေကိုတက်တာ All my relatives have nice house in Kathmandu ကမန်ဒူမှာဆိုရင်ကျွန်တော်ရဲ့ဆွေမျိုးတွေအားလုံးကအိမ်ကောင်းကောင်းနဲ့ရှိကြတယ် I said Jesus hung on the cross for 3 hours နော်တခင်ယေရှုကလိုဝကနေပေါ်မှာ3နာရီလုံးလုံးသူချိန်ချင်းခံရတယ် And you want me to fly you up to that place မင်းခင်ဗျားကကျွန်တော်ကိုအဲ့ဒီနေရာကိုသွားလဲစေချင်တာလား Pay the bill နော်ပြီးတော့မှလိုအပ်တာတွေလာထောက်ပံ့စေချင်တာလား So our relationship parted အဲ့လိုမျိုးတယောက်နဲ့တယောက်ဦးနားလည်မှုနည်းနည်းလွဲသွားတဲ့ခါမှာလမ်းခွဲလိုက်ရတယ် Compromise နော် तू ကနည်းနည်းအပေးယူနည်းနည်းလုပ်ချင်တယ်ကျွန်တော်ဒါသွားပေးမယ်ခင်ဗျားဒါလုပ်ပေးဆိုတဲ့အပေးယူလာလို့တဲ့ကြောင့်မလို့လမ်းခွဲလိုက်ရတယ် You know God has a spiritual inheritance in this life I believe for you me ဒီနေ့ခင်ဗျားတို့ကျွန်တော်တို့ဘုရားသခင်ကဒီအသက်တာထဲမှာဒီဘဝထဲမှာဒီအသက်ရှင်တဲ့တော်သွင်းမှာဘုရားပေးထားတဲ့အမွေဆိုတာရှိတယ် If I walk in compromise I put that at risk နော်ကျွန်တော်တို့အနေနဲ့နည်းနည်းဘဝမှာပေးယူလို့ပြီးတော့ရှုပ်ထွေးမှုအသက်တာနဲ့တက်ရှင်မယ်ဆိုရင်တော့အဲ့ဒီအမွေစားအမွေခံကျွန်တော်ရမယ်ကောင်းကြီးတွေကိုနော်စွန့်စားရကြမယ်နော်တိတ်မတိကြတော့ဖြစ်တယ် going all the way with Jesus ဒီနေ့တခင်ယေရှုနဲ့သူလမ်းဆုံးတိုင်အောင်ရှောက်ကြပါ Yeah when I was deported from Vietnam ကျွန်တော်ဗီယက်နမ်နိုင်ငံကနေပြီးတော့ပြည်နယ်နံပေးခံရတဲ့အခါ kicked out for 7 years နော်ကျွန်တော်ဟာ9နှစ်လုံးလုံးပြည်နယ်နံခံရတယ် I was frustrated ကျွန်တော်အရန်စိတ်ဆိုးခဲ့တယ် and I did everything I could to get back into Vietnam ဗီယက်နမ်နိုင်ငံပြန်သွားဖို့ရန်အတွက်ကျွန်တော်တတ်နိုင်သမျှကျွန်တော်ကြိုးစားပြီးတော့မှလှုပ်ဆောင်ခဲ့တယ် but the door was closed ဒါပေမဲ့တကားလုံးဝပိတ်သွားတယ် and God told me in prayer I closed the door အဲ့ဒါနဲ့ဘုရားသခင်ကကျွန်တော်စကားပြောတယ်ဆုတောင်းတဲ့ခါမှာဘုရားပြောတယ်ငါကိုယ်တိုင်တကားပိတ်လိုက်တာ So a prophetic brother အဲ့ဒါနဲ့ကျွန်တော် prophet ညာ prophet ပြုခြင်းသူယေရှုရှိတဲ့ဆရာတယောက်က He said God told me that he's put 5 stones in your pocket each one represents a nation အဲ့နဲ့ဘုရား तू ကနေပြီးတော့ကျွန်တော်တဆင့် prophet ပြုပေးတယ်ဒီညီကိုကနေပြီးတော့မှတင်းအိတ်ထဲမှာကြောက်သုံး5သုံး5ထည့်ပေးထားတယ်အဲ့ဒီကြောက်ခဲ5သုံးဟာနိုင်ငံ5နိုင်ငံကိုပုံဆောင်တယ် Promise is if you go all the way with God I'll put those 5 stones in your pocket ဒီနေ့တင်းရဲ့အထဲမှာပေးထားတဲ့အရာကိုတင်းဖျားနေသူတကယ်ဆက်လက်ပြီးတော့အဆုံးတိုင်းရှောက်လာနေဆိုရင်ငါးနိုင်ငံစလုံးဖျားတကယ်ငါပေးမယ်လို့ပြောတယ် At that time I had a job အဲ့ချိန်မှာကျွန်တော်အလုပ်လုပ်နေတယ် I was making 100,000 US a year ကျွန်တော်ဟာအဲ့ချိန်မှာဒေါ်လာတသိန်းတစ်နှစ်ကိုဝင်ငွေရှိတယ် That's a lot of money အဲ့ဒါကဒီမှာတမ်းမကောင်းတဲ့ဝင်ငွေဖြစ်တယ် I never had money like that in my life this was dream time နော်ကျွန်တော်အသက်တာမှာဒီပတ်စံမျိုးကိုတစ်ခါမှမမြင်ဘူးမရဘူးကျွန်တော်တကတကယ်အိမ်မက်အကောင့်တွေပေါ်နေတာ And then suddenly a door opened up to Cambodia အဲ့နဲ့ရုတ်တရက်ပဲကမ္ဘောဒီးယားနိုင်ငံမှာမှုတော်ဆောင်မှုတကားဖွင့်လာတယ် In the middle of a major war တကယ်ကိုနော်ပြိပကအကြီးကျယ်စစ်ပွဲဖြစ်နေတဲ့အချိန်မှာဘုရားသခင်လမ်းဖွင့်ပေးတယ် And so God said that's going to be home အာနဲ့တန်တော်ကြားတယ်နေဒါမင်းရဲ့အိမ်ပဲ And so that became the first stone အဲ့ဒါကပထမကျွန်တော်ရဲ့ကြောက်သုံးဖြစ်တဲ့ကမ္ဘောဒီးယားနိုင်ငံဘုရားပေးတယ် And then other stones added to အဲ့ဒါနဲ့ဖြည်းဖြည်းချင်းနဲ့ဘုရားသခင်ကနောက်တနိုင်ငံနောက်တနိုင်ငံကြောက်ခဲ9သုံး9နိုင်ငံဖြည်းဖြည်း I'm not into promoting myself at all ဒီနေ့ကိုနော်ဟွာကြွားပြီးတော့မှထင်ပေါ်ဘူးပြောတာလုံးဝမဟုတ်ပါဘူး It was the best thing that happened for my life ဒီနေ့ကျွန်တော်ဘဝမှာအကောင်းဆုံးဘုရားသခင်ပြင်ဆင်ပေးတဲ့အရာဖြစ်ခဲ့တဲ့အရာကအဲ့ဒီအရာပဲ I'm not an overly talented person ကျွန်တော်ကနော်ဒီစုကျေးစုအရာကြီးကြီးရှိတဲ့တယောက်လည်းမဟုတ်ပါဘူး I don't have formal training နော်ကျွန်တော်ရဲ့အရင်သင်တန်းတွေမှာလည်းပဲသာသနာပြုသင်တန်းတွေပါတက်ခဲ့တယ်လူလည်းမဟုတ်ပါဘူး One year Bible school ကျွန်တော်တနေ့ကျန်းစာကြောင်းတော့ကျွန်တော်တက်ခဲ့ဘူးတယ်ဒါပေမဲ့ကျွန်တော်ဘုရားသခင်ကျွန်တော်ခေါ်တယ်ဆိုတော့ကျွန်တော်ကောင်းသိတယ် When you're called, whenever you're called, whatever you're called to do. When you're called, whatever you're called to do. ဒီနေ့ဘုရားသခင်ကလည်းခမယောက်ခေါ်ထားတယ်ကျွန်တော်လည်းခေါ်ထားတယ်ခမယောက်ဘာအတွက်ဘုရားခေါ်ထားတယ်လဲသိပါ If you mark out the word compromise. ဒီနေ့ကျွန်တော်တို့ကတော့ရှုပ်ထွေးတဲ့တသက်ပေးယူလို့မဲ့တသက်မျိုးဆိုတော့ချစ်ချလိုက်ပါဒါကိုမလုပ်ပါနဲ့ You'll do what God told you to do. ဒီနေ့ကျွန်တော်လုပ်ချင်တဲ့အရာတစ်ထက်ဘုရားသခင်လုပ်စေချင်တဲ့အရာကိုလုပ်ကြရအောင် Yeah, Reuben and Gad. Failing to go all the way with God. နော်ဒါကြောင့်မလို့ကျွန်တော်တို့ကဘုရားနဲ့သူဆုံနိုင်အောင်တွားပြီးတော့မှတစ္ဆာရှိဖို့လိုတယ် Chapter 32 let's look at verse 5နော်တောလျာကျမ်းအခန်းကြီး35တို့ဖြစ်၍ကျွန်တော်တို့ဒီရှိတော်၌မျက်နာရလျင်ဤပြည်ကိုကိုတော်ကျွန်တော်အပိုင်ပေးတော်မူပါကျွန်တော်တို့ကိုယော်ဒန်မြစ်တစ်ဖက်သို့ပို့ဆောင်တော်မူပါနှင့်ဟုလျှောက်ကြ၏ So they said if we have found favor in your sight Moses နော်ဒီနေ့နော်တခင်ရဲ့ရှေ့မှာကိုရောရဲ့ရှေ့မှာမျက်နာရတယ်ဆိုရင်လို့ပြောတယ် Sounds like religious talk to me. နော်ဒီနေရာမှာဘာသာရေးရမ်းဆန်တယ်လို့ထင်ရတယ် Let this land be given to your servants. နော်ကျွန်တော်တို့ဂျွန်တွေကိုကျွန်တော်တို့တခင်ကျွန်တော်တို့ကိုဒီမြေကိုပေးပါဆိုပြီးတော့မှသူတို့ကတောင်းပန်တယ် It's called manipulation. နော်အဲ့ဒါကဘာနဲ့တူလဲဆိုတော့နည်းနည်းလဲစားလိုက်တာနဲ့တူတယ် Next comes rebellion. နော်အဲ့ဒါပုံစံနဲ့သူတို့ကပေးယူလေးသဘောမျိုးနဲ့စတောင်းလျှောက်တယ်ပြီးတာနဲ့သူတို့ကစပုံကန်တော့ Don't take us across the Jordan. အဲ့ဒါသူတို့ဘာပြောလာတယ်လဲဆိုတော့ကျွန်တော်တို့ကိုဒီယော်ဒန်မြစ်ကနေတစ်ဖက်ကို
မခေါ်ပါနဲ့ခေါ်မသွားပါနဲ့ Notice they didn't ask God that they asked Moses သူတို့ကဘုရားကိုမမေးဘဲနဲ့ဘယ်သူမေးလဲသူတို့ကောင်းဆောင်မောရှေကိုသူတို့ကမေးတာဖြစ်တယ် Sometimes what we can't get from God we try to get through somebody တခါတလေဘုရားတခင်စီကကျွန်တော်လိုချင်တယ်ဘုရားလိုတော့မရှိမှန်းသိတယ်ဘုရားစီကကျွန်တော်မတောင်းတော့ဘယ်သူစီကတောင်းလဲခေါင်းဆောင်နေစီမှာပူဇော်ပြီးတော့အတင်းပြောတယ် It's easy အတင်းတောင်းတယ် It's easy to find someone that will agree with youနော်သူတပြင်းကိုယ့်ရဲ့ဆရာသမားဆိုရင်ကိုကကိုတော့အားနာပြီးတော့ပေးမှာပဲကျွန်တော်တို့ကိုသဘောတူနိုင်မဲ့သူကိုခေါင်းဆောင်တော့ချင်းကပ်ပြီးတော့မှာကျွန်တော်ဒါလို့ချင်တယ်ကျွန်တော်ဒါလို့ပြရစီနော်ကျွန်တော်ဒီမှာပါဝင်ပြရစီ Just do what's in your heart brother just do what's in your heart do what feels good ဒီနေ့နော်အော်မစ်စိတ်ထဲမှာအဆင်ပြေလို့လုပ်လေနှလုံးသားထဲမှာနဲ့အဆင်ပြေလို့တင့်တော်လို့လုပ်လေလို့ခေါင်းဆောင်တွေအားပေးတတ်တယ် So really the attitude of these two tribes is we don't want God's will but we want our will နော်အဲ့ဒီနေရာမှာဒီလူမျိုးနှမျိုးရုဘင်နဲ့ဂတ်ရဲ့စိတ်ထားကဘယ်လိုလဲဆိုတော့ဖျားလိုတော့ကိုတော့ကျွန်တော်မလိုချင်ဘူးကျွန်တော်မျိုးအတွက်ကျွန်တော်ထင်လို့ကောင်းမယ်ထင်တဲ့ဟာကိုပဲလိုချင်တယ်ဆိုတဲ့စိတ်ဓာတ်မျိုးဖြစ်နေတယ် So the leadership was satisfied to live on the wrong side of the Jordan River အဲ့ဒါနဲ့အဲ့ဒီမှာရှိတဲ့ခေါင်းဆောင်ဖွဲ့တွေကနေပြီးတော့မှယော်ဒန်မြစ်ရဲ့ဟိုဘက်တစ်ဖက်ကမှနေမယ်လို့ဆုံးဖြတ်ကြတယ် All the 10 tribes on the right side us on the left နော်သူတို့ကယော်ဒန်မြစ်ရဲ့ညာဘက်ချမ်းမှာလူမျိုး10မျိုးကနေကြတယ်နောက်ဒီနှမျိုးကတော့ဒီဘယ်ဘက်အချမ်းမှနေတယ် So there's a conflict. No, so သူတို့ကြားထဲမှာနည်းနည်းလေးအထင်လွဲမှုလေးတွေရှိလာပြီ And so they agreed with Moses, we will go over the Jordan River and we will fight with Israel. No, အဲ့ဒီခါမှာသူတို့ကဘယ်လောက်ထိဖြစ်လာတယ်လဲဆိုတော့ဣသေလလူမျိုးတွေနဲ့เนาะကျွန်တော်တို့ဟာဟိုဘက်ကောင်ကိုသွားပြီးတော့မှတိုက်ခိုက်မယ်တိုက်မယ်လို့တောင်သူတို့ကစီစဉ်ဆိုတယ် But after the conflict we'll come back here and build home here. အဲ့နဲ့နောက်ဆုံးကြတော့သူတို့ကကိုမယ်ကိုမြင်နေပြီသူတို့သွားမတိုက်တော့ဘူးကိုနဲ့မြင်မှာပဲကိုအိမ်ဒီပါတွေစောက်ပြီးတော့နေတော့မယ်ဆုံးဖြတ်တယ် You know sometimes when we walk in compromise our kids will follow.တခါတလေကျွန်တော်တို့ကအပေးယူလုပ်ပြီးတော့မှရှုပ်ထွေးတဲ့တက်တာနဲ့တက်ရှင်နေဆိုရင်တာသမီတွေကလည်းနောက်ကလိုက်လာမှာဖြစ်တယ် What we do in moderation our kids will do in excess နော်ကျွန်တော်တို့ကပုံမှန်လေးလုပ်တဲ့အရာလို့ကိုထင်နေတာတာသမီတွေအလဲရောက်ရင်တို့ကပိုတော့တာလွန်ပြီးလုပ်မှာဖြစ်တယ် Compromise always involves mixture နော်ဒါကြောင့်မို့လို့ကျွန်တော်တို့ဒီနော်ရှုပ်ထွေးတဲ့တက်တာနဲ့လုပ်တဲ့ခါမှာပို့ပြီးတော့မှနော်အပေးယူလုပ်တဲ့ခါမှာပို့ပြီးရှုပ်လာတာဖြစ်တယ် So they made up their mind to not obey God in this way နော်ဒါကြောင့်မို့လို့တို့စိတ်ကိုတို့အနေနဲ့မပါလို့ထားလဲဆိုတော့ဖခင်ရဲ့လူတော်ကိုနားမခံနားမထောင်နိုင်ဘူးဆိုတဲ့စိတ်နဲ့တို့ကအဆုံးသတ်ထားတယ် God still loves him ဖခင်တခင်ကတို့ချစ်တော်မဲ့ဖြစ်တယ် God will give you your way if you insist နော်တင်အတင်းအဓမ္မလိုချင်လုံးနေဆိုရင်ဖခင်လူတော်တော့မဟုတ်ဘူးဖခင်အခွင့်ပေးလိုက်တာရှိတယ် But you miss the best that God has for you the best ဒါပေမဲ့ဖခင်တခင်အကောင်းဆုံးပြင်ဆင်ထားတဲ့ຢာတော့ခင်ဗျားမရတော့ဘူး I'm so thankful to the Lord that I married the right person ဒီနေ့ဖခင်တခင်ကျွန်တော်ယံကျေးဇူးတင်တယ်ဖခင်တခင်ပြင်ဆင်ပေးတဲ့အလိုတော်ရှိတဲ့ဇနီးတယောက်ကျွန်တော်You know, when Vietnamese marry an American or Australian, now Vietnam သူတွေကနေပြီးတော့မှ American တို့ Australia တို့ ਨੇ ယူတယ်ဆိုရင် Guess what happens 200% of the time? Now ဘာဖြစ်တယ်လဲဆိုတော့ရခိုင်နှုန်း200လောက်ကိုတေချာပေါက်ဘာဖြစ်တယ်လဲ She moves with you to that country. ညာတော့အပြင်ကအဲ့ဒီ Vietnam သူတွေကသူတို့ American ယောက်ျားเนาะဟို Australia ယောက်ျားတွေနောက်ကိုလိုက်သွားတယ် Yeah, the money comes up, the flesh rises up.နော်ဘာဖြစ်လို့လဲပစံကအဲ့ဒီမှာအများကြီးရှိတယ်။နော်သူတို့ရဲ့လိုအပ်တဲ့အရာတွေလိုချင်တဲ့အရာတွေကပုံပြီးပြည့်စုံတယ်ဆိုပြီးသူတို့ရဲ့အိမ်မက်တွေအကောင့်တွေပေါ်တယ်ဆိုပြီးနိုင်ငံခြားသားနဲ့ယူရင်ထင်ကြီးကြတယ်။ But when I was engaged with her ကျွန်တော်ကသူနဲ့နော်ဆီးဆက်တဲ့ခါ And deported out of the country နော်ဆီးဆက်တဲ့ခါမှာနံပါတ်1ဘာဖြစ်လာလဲဆိုတော့ကျွန်တော်ကပြည်နေနာခံလိုက်ရတယ်။ The only way we could marry and serve God was to move to Cambodia အဲ့ဒါနဲ့သူကဗီယက်နမ်နိုင်ငံမှာကြံခဲ့တယ်ကျွန်တော်ကပြည်နေနာပေးခံအမေရိကန်ပြန်ရောက်သွားတယ်သူနဲ့ကျွန်တော် ਨੇ ပြန်ส่งဖို့ကကမ္ဘောဒီးယားနိုင်ငံမှာပြန်ချိန်ပြီးတော့ပြန်ส่งကြတယ် The best friend that won her to the Lord and discipled her. နော်သူရဲ့တငယ်ချင်းအရင်ဆုံးတငယ်ချင်းတယောက်ကနေပြီးတော့မသူ့ကိုတွင်တင်ခဲ့တယ်ခရစ်တော်အတွက်ခရစ်တော်စီကိုရောက်ဖို့ဆောင်ပေးခဲ့တယ် She said this is not God. နော်ဒါတော့သူတငယ်ချင်းအရင်ဆုံးတငယ်ချင်းကတော့မှဘာပြောလဲနင်အမေရိကန်ဆီယာနဲ့ယူမဲ့ဟာကြီးကမဖြစ်နဲ့ဖျားမဖြစ်နိုင်အောင်တဲ့အခုပြည်နေနံခံရပြီလေအဲ့လိုတောင်သူ့ကိုပြောတယ် She said if God wanted you to marry paradise you'd move to America. နော်ကြာစပရဒိုင်းနဲ့နေယူဖို့ဖျားလို့တော့ရှင်နေုံလေအမေရိကန်ခေါ်သွားရမှာလေလို့တောင်းမှသူတငယ်ချင်းတွေကပြောပြတယ် In Cambodia it's like World War 3နော်ကမ္ဘောဒီးယားနိုင်ငံကိုအဲ့မှာတွေးကြမယ်အဲ့မှာပဲအင်ထောင်ကြကြမယ်လို့ပြောတဲ့ခါမှာအဲ့ဒါကတတိယကမ္ဘာစစ်လို့ဖြစ်နေတဲ့ချိန်ကြီးပြင်းနေ They killed 50,000 Vietnamese နော်အဲ့ဒီမှာကမ္ဘောဒီးယားနိုင်ငံမှာရှိတဲ့ဗီယက်နမ်လူမျိုး 9,000 လောက်ကိုတောင်းမှသူတို့တတ်ပလိုက်တာဖြစ်တယ် She prayed and she says I will marry you ဒါမှမဟုတ်သူမှဆုတောင်းတယ်အချစ်အတွက်ကျမစွန့်စားမယ်ရှင်ကိုရအောင်ယူမယ်ဆိုပြီးတော့မှဗီယက်နမ်နိုင်ငံရောက်လာတယ် Going up the ladder economically we went to we crashed down the ladder နော်တကယ်ဆိုရင်တို့ရဲ့အိမ်မက်ကနိုင်ငံခြားသားနဲ့ယူရဲဆိုရင်တို့အပေါ်မြင့်တက်ရမှာကိုတို့အခြေအနေကတကယ်ကိုနော်တိတ်ကိုမရေရာတဲ့ဘဝအနာဂတ်တောင်မှဖြစ်တယ်ဒါပေမဲ့တို့ရအောင်စုံတယ် And different people who said we will finance you we will support your ministry we didn't ask them နော်တချို့လူတွေကနေပြီးတော့မှဟောကျွန်တော်တို့တာသနာကိုကူညီပါကျွန်တော်တို့ကိုကူညီပါဆိုပြီးတော့မှတခါမှကျွန်တော်တို့ကမတောင်းဘူးပါဘူး All forgot နော်ဖရာသခင်အတွက်ပဲကျွန်တော်ကနှစ်ယောက်လင်မယားနှစ်ယောက်တဆက်ကကြတယ် Oh happy days are here နော်ဒီနေ့ဆိုရင်ကျွန်တော်တကယ်ပျော်ရွှင်တဲ့နေ့ရက်တွေကိုဖြတ်သန်းနေတာဖြစ်တယ်ဖရာနဲ့သူအဆုံးနိုင်အောင်သွားနေတာဖြစ်တယ် That was 24 years ago
เนาะဓာတွေကလွန်ခဲ့တဲ့24နှစ်တုန်းကအကြောင်းပြောတာဖြစ်တယ် Times have changed ဒီနေ့အချိန်တွေပြောင်းလဲလာပြီ When we're in the middle of the mountains of Nepal ဒီနေ့နီပေါ်နိုင်ငံကတောင်အလယ်မှာရောက်တဲ့အခါ And the only way to get up those mountains is walk เนาะအဲ့ဒီတောင်ပေါ်ကိုရောက်နိုင်ဖို့ရန်အတွက်ကဘာပဲလုပ်ရလဲခြေเนาะခြေချင်းနဲ့ပဲတက်မှရောက်တယ် 2 years ago I almost died on a mountain up there အဲ့ဒီလွန်ခဲ့တဲ့နှစ်နှစ်ကနောက်ဆုံးကျွန်တော်တက်ခဲ့တာကျွန်တော်တက်ခဲ့တဲ့အချိန်ကဆိုရင်တေတော့မလို့တောင်ခံစားတယ် The people were reaching there with the help on the local ground are up there เนาะအဲ့အချိန်မှာလူတွေကအောက်ကနေပြီးတော့မှဒီနေခံတွေကနေပြီးတော့မှပို့ဆောင်ပေးလို့ကူညီပေးလို့တာလူတွေကအဲ့ဒီရောက်သွားနိုင်ကြတယ် So I looked down the mountain when my wife was below เนาะကျွန်တော်ကနေပြီးတော့တောင်တက်အလဲလောက်ကနေလမ်းကြည့်လိုက်တာမြို့သမီးကဟိုးအောက်မှာရှိနေသေးတယ် I thought what's going wrong here I can't make it I can't get up this mountain เนาะဘာဖြစ်တာလဲမသိဘူးဒီတောင်ကိုတက်လို့မရဘူးလို့ပြောတယ် When God has spared us အဲ့ဒါနဲ့ဘုရားသခင်ကကျေးဇူးတော်ကြောင့်ကျွန်တော်တို့အသက်ကိုချမ်းသာခွင့်ပေးခဲ့တယ် My wife said something like this အမျိုးသမီးကဒီလိုပြောတယ် Not every Vietnamese girl would follow you to Nepal เนาะဒီ Vietnam လူမျိုးတိုင်းကတော့နင်းကိုနေပေါ်နိုင်ငံလိုက်နိုင်မှာမဟုတ်ဘူးလို့ပြောတယ် They follow you to America เนาะနင်းနေပေါ်နိုင်ငံကိုအိမ်ထောင်ကျပြီးနေပေါ်သွားတယ်ဟိုမှာတောင်တွေတက်ရတယ်ပြင်းမှန်းတယ်အမေရိကန်သွားမယ်ဆိုတော့နေပေါ်သူတွေကလိုက်ချင်မှာလို့အမျိုးသမီးကပြန်ပြောတယ် Not at the war in the mountains of Nepal เนาะဒီစစ်ပွဲရှိတဲ့နေရာတို့တောင်ပေါ်တို့ဘာလို့ဆိုတာကတကယ်ဖျားနောက်လိုက်လို့ဒါ तू ကလိုက်နိုင်တာဖြစ်တယ်လို့ပြောတယ် My wife loved the people in Nepal ဒီနေပေါ်မှာရှိတဲ့နေပေါ်လူမျိုးတွေကိုလည်းကျွန်တော်ဇနီးတွေကနေပြီးတော့ဝန်သားရှိတဲ့ချစ်တဲ့ဝိညာဉ်တွေကို She dressed like them she act like them she do all the thing နော်အဲ့နေပေါ်နိုင်ငံနေပေါ်သူတွေလိုပဲဝတ်စားစင်ရင်လည်းလှုပ်ဆောင်တယ်နော်ပြုမှုနေထိုင်ခဲ့တယ် Man did I marry the right one for my life အဲ့ဒီခါမှာကျွန်တော်ကအယံပီတီဖြစ်တဲ့ကျွန်တော်အိမ်ထောင်ကျတဲ့သူကတကယ်အမှန်ကန်ဖျားပေးတာပဲလို့ခံစားတယ် No compromise ပြောချင်တာကအပေးယူလုံးဝမလုပ်ဘူး Yeah she make mistakes I mistakes that's not the issue နော်အဲ့လိုပြောတဲ့ခါမှာ तू မလည်းမားဝင်တခါတလေမားတတ်တယ်ကျွန်တော်လည်းတခါတလေအမားပြုတ်မိတာရှိပါတယ် If you want God's best for your life ဒီနေ့ဘုရားသခင်ရဲ့အကောင်းဆုံးကိုသင်တကယ်လိုချင်တယ်ဆိုရင် No compromise မအပေးယူမလုပ်နဲ့ Walk all the way with God ဘုရားနဲ့ तू ရှိတယ်ဖြစ်စေမရှိတယ်ဖြစ်စေရတယ်ဖြစ်မရတယ်ဖြစ်စေအဆုံးထိအောင်ရှောက်ပါ Don't follow the crowd follow the cloud in the wilderness နော်ဒီနေ့မှာကျွန်တော်တို့ဒီပရိသတ်တွေလူအများနောက်ကိုမလိုက်ပါနဲ့ဒါပေမဲ့ဘုရားသခင်ရဲ့မိုးသိမ်ကိုကြည့်ပြီးတော့ရှောက်လန်းပါ Back to Reuben Gad နော် Back to Reuben and Gad နော် Reuben အမျိုးသားတွေနဲ့ Gad အမျိုးသားတွေအကြောင်းပြန်သွားရအောင် How could the promised land be on the wrong side of the Jordan ဒီနေ့ဘုရားသခင်ရဲ့ဂရိတော်ကဘယ်လိုလုပ်ပြီးတော့မှအဲ့ဒီယော်ဒန်ရဲ့မြစ်တစ်ဖက်ကမ်းမှာရှိနေရတာလဲ Which was the suggestion of Reuben Gad နော်အဲ့ဒါကြောင့်Reuben နဲ့ Gad ကနေပြီးတော့ဒီလိုအကြံပေးတယ် So finally Moses compromised he gave in to those guys အဲ့ဒါနဲ့မောရှိကနေပြီးတော့မှသူတို့မောရှိကိုတောင်းတဲ့ခါမှာမောရှိကလည်းလူဆိုတော့အားနာတော့အေးနေလိုက်အေးပေးလိုက်မယ်နင်တို့ပိုင်ယူကြဆိုပြီးတော့မှနောက်ဆုံးမှမောရှိကအပေးယူလုပ်လိုက်တယ် So they promised God and they promised Moses နော်သူတို့ဘုရားသခင်ကိုလည်းဂရိပေးတယ်မောရှိကိုလည်းဂရိပေးခဲ့တယ် We'll cross over with Joshua နော်ယောရှုနဲ့သူတစ်ဖက်ကိုကျွန်တော်ကူးပါမယ် Fight the battles တိုက်ပွဲတွေကိုလည်းကျွန်တော်တို့အတူတကွတိုက်ပါမယ် All our men will go နော်ကျွန်တော်တို့ရဲ့လူတွေသူကဤတီလာပြက်ချမ်းမှာရန်သူတွေရှိသေးတယ်အဲ့ဒါကိုဒီပြက်ချမ်းမှာရှိတဲ့သူတွေကကူညီပါမယ်ဆိုပြီးတော့မှဂရိပေးတယ် Come back and live on the other side နော်ကျွန်တော်တို့ဒါဆိုရင်ဤတီလာလူမျိုးတွေရန်သူတွေကိုတော့တိုက်တဲ့ခါကျွန်တော်တို့ဒီလူမျိုးနှမျိုးကတစ်ဖက်ကပြန်လာကူးပြီးတော့လာကူးတိုက်ပါမယ်ပြီးရင်ကျွန်တော်တို့တစ်ဖက်ကိုကျွန်တော်ပြန်သွားမယ်လို့သူတို့ကအပေးယူလုပ်တယ် Did Moses approve of their decision အဲ့ဒီဆုံးဖြတ်ချက်ကိုမောရှေကအတိမပြုလား Nope အတိမတကယ်တော့မပြုဘူး Did God change his mind ပြားတခင်ကသူစိတ်ပြောင်းလား Nope မပြောင်းလဲဘူး Did God still love them ဘုရားသခင်ကသူတို့ကိုချစ်တုံးပဲလား For sure ချစ်တုံးပဲ But God will let you do what you want to do ဒီနေ့သင်ကဒီလိုလုပ်ချင်တယ်ဒီလိုလုပ်ချင်တယ်ဒီလိုသွားချင်တယ်သင်အသင်းသမားလိုချင်ရင်ဘုရားသခင်ကခွင့်ပြုပါတယ် Reuben and Gad had 110,000 men နော် Reuben နဲ့ Gad နဲ့က110,000 တသိန်းနဲ့တသောင်းလောက်ရှိတယ်သူတို့စစ်သားတွေ How many crossed the river နော်ဘယ်နှယောက်ကအဲ့ဒီမြစ်ကိုကူးပြီးတော့မှတိုက်စစ်သွားတိုက်ကူတယ်လဲ40,0004000လောက်ကပဲသွားပြီးတော့ကူညီတယ်တကယ်ရှိတာက3000လောက်ရှိတယ်အဲ့ဒါ Where were the other 70,000? ဒါဆိုရင်တခြား9000ကျော်စစ်သားတွေရော Watching their flat screen TV at home. No, အိမ်မှာဒီခေတ်လို့ဆိုရင်တော့ TV တွေထိုင်ကြည့်နေကြတယ်သူတို့စစ်သားမကူ Facebook. Facebook တွေတုံးတာလည်းဖြစ်ကောင်းဖြစ်နိုင်တယ်သူတို့ခင်မှာ Yeah, 170,000 missing. No, အဲ့ဒီနေရာမှာ3000ရှိတဲ့လူက4000လောက်ပဲသွားတော့9000လောက်ကပျောက်နေတယ် You know when Reuben and when the battle in the promised land was over. အဲ့ဒါနဲ့နောက်ဆုံးသူတို့ဂရိတော်မြေမှာရန်သူတွေကိုတိုက်ထုတ်ပြီးတော့မှတိုက်ပွဲမရှိတော့ဘူးဆိုတဲ့အချိန်မှာ And Reuben Gad returned အဲ့ဒါနဲ့Reuben နဲ့ Gad နဲ့သူတို့ရွေးချယ်တဲ့ဘက်ကိုနော်ဘယ်ဘက်ချမ်းကိုပြန်သွားကြတယ် The altar of the Lord was on the other side နော်ဘုရားသခင်ရဲ့နော်သူတို့အနေနဲ့အပေးယူလုပ်တဲ့နေရာမှာလည်းပဲငါတို့တွေကဂရိတော်မြေမှာမရှိပေမဲ့ငါတို့ဘက်ချမ်းမှာလည်းဘုရားသခင်ကိုဝတ်ပြုကိုးကွယ်လို့ရအောင်ရစ်ပူဇော်လို့ရအောင်ဆိုပြီးတော့သူတို့ကစင်လေးဆောက်ထားတာဖြစ်တယ် So they built one that looked just like it နော်သူတို့ကဤဒီလာလူမျိုးဒါကျွန်တော်ဂရိတော်ပြေမှာရှိတဲ့ရစ်ပလင်ပုံစံမျိုးအတိုင်းပုံသူတခုတို့လောက်လိုက်တယ် Bought some gold paint made that thing look like the real thing
နော်တကယ်ဖျားရဲ့ရစ်ပူဇော်တဲ့နေရာတွေကနော်တဲတော်မှာရှိတဲ့ပူဇော်တဲ့နေရာတွေကရွှေစစ်တွေနဲ့လုပ်တယ်သူတို့ကကြတော့ရွှေစစ်မတုံးဘူးဆေးအောင်အယောင်တွေရွှေအောင်လေးပါတွေတုတ်ပြီးတော့မှပုံစံတူအောင်လုပ်ထားတယ် But was counterfeit နော်အဲ့ဒါကသူ့ဖြစ်နေတာသူ And so their relationship with Christ started going down အဲ့ဒါနဲ့သူတို့ရဲ့အသက်ရှင်မှုတွေသူတို့ရဲ့နော်ဖျားယုံကြည်မှုတွေကဖြည်းဖြည်းချင်းနဲ့ညော့လာတယ်ညော့နေလာတယ်ယုံကြည်မှုတွေ Within one generation they intermarried big time to local people အဲ့ဒါနဲ့ဒီမျိုးဆက်တစ်ဆက်ထဲမှာပဲဘုရားတခင်တည်တံ့ရွေးကောက်ထားတဲ့သူ့ရဲ့လူမျိုးတွေဖြစ်တယ်။ဒါပေမဲ့အဲ့ဒီသူတို့ရှိတဲ့ရွေးတဲ့နယ်ပင်နယ်မြေမှာရှိတဲ့နယ်ခံလူတွေနဲ့သူတို့ကရောပြီးတော့မှအိမ်ထောင်တွေပြုကြတယ်။ And so the Jordan River became a border between the tribes of Israel and these two guys. နော်အဲ့ဒီယော်ဒန်မြစ်ဟာတကယ်ဣသေလဘုရားရွေးကောက်ထားတဲ့လူမျိုးနဲ့ဒီလူမျိုးနှမျိုးနဲ့နယ်မြေဖြစ်လာတဲ့အကန့်ဖြစ်လာတယ်။ It was my personal confession.ဒီနေ့ကျွန်တော်ရဲ့နော်ကိုပိုင်အမြင်နဲ့ကိုပိုင်ဝန်ခံချက်ရှိပါတယ် I want the devil to know I was here ဒီနေ့မာနကိုကျွန်တော်ဒီမှာရှိနေတယ်ဆိုတော့ကျွန်တော်သိစေချင်တယ် And I want the devil to have a relief when I'm dead and gone နော်ဒီနေ့ကျွန်တော်တည်ပြီးတော့မှကျွန်တော်ဖတ်သွားမှပဲစာရန်ကအမလီတော်သေးတာဗောပါရဒိုင်းဆိုသွားပြီလို့ကျွန်တော်ခံစားစေချင်တယ် Is the devil giving you a headache or are you giving him one ဒီနေ့ကျွန်တော်တို့ကတခုတော့စဉ်းစားရမယ်ခမည်းရှိလို့နော်မာနကခေါင်းကိုက်တာဖြစ်ရင်ဖြစ်မဟုတ်ရင်မာနကြောင့်ခမည်းခေါင်းကိုက်နေတာဖြစ်ရင်ဖြစ်မယ်တခုတည်းတခုရွေးပါ I want to give him a migraine headache နော်ကျွန်တော်ရှိနေတာနဲ့ကိုဟာဆေပရာဒိုက်လာနေပြီနော်ဆိုပြီးတော့မှခေါင်းတစ်ချမ်းကိုက်သွားတဲ့အခြေအနေမျိုးဖြစ်စေခြင်းနဲ့မာနက Say my god I'm glad he's out of here နော်ဟာလာပြီအရှိန်ပြင်းနဲ့လာပြီဝိညာဉ်တော်တကိုးနဲ့သူလာနေပြီဆိုပြီးတော့မှသူတို့ကိုတုံ့လုပ်စေခြင်းတာဖြစ်တယ် Yeah when we walk in no compromise ဒါကြောင့်မလို့ကျွန်တော်တို့အသက်တာမှာရှုပ်ထွေးမှုနဲ့အပေးယူမရှိဘဲနဲ့အသက်ရှင်တယ်ဆိုရင် It keeps us in the center of God's will ဒီနေ့အဲ့ဒီအရာကမပြီးမီမလို့တဲ့အရာတစ်ခုကဘုရားသခင်ရဲ့အလိုတော်ဗဟိုမှာကျွန်တော်တို့ကိုထားတယ် I'm not talking about legalism or rules အဲ့လိုပြောတဲ့ခါမှာနော်ဒီစီမင်းစည်းကမ်းတွေနဲ့ပြီးတော့မှနော်ဥပဒေတာတွေနဲ့ဘောင်တွေနဲ့ပြောတာမဟုတ်ဘူး I'm talking about relationship with the king ဒီနေ့ကျွန်တော်တို့ရဲ့ရှင်ဘုရင်နဲ့ယဉ်ကျေးကျွမ်းဝင်မှုကိုကျွန်တော်ပြောချင်တာဖြစ်တယ် What might happen to you or me if we fail to cross over our Jordan rivers that God calls us toဒီနေ့ဘုရားသခင်ကကျွန်တော်တို့ကိုယော်ဒန်တစ်ဖက်ကိုလာခဲ့ပါနော်လို့ဖိတ်တယ်။ဂရိတော်မြေကိုလာခဲ့ပါနော်လို့ဖိတ်တာကိုကျွန်တော်မသွားဘဲနဲ့ဒီပချမ်းမှာပဲပျော်နေရင်ဘာဖြစ်မလဲ။ One day we were in the mountains in Nepal. မောင်ဒီနေပေါ်နိုင်ငံရဲ့တောင်တွေရောက်တော့က With the guy that I wanted to help us church plant. ခဏတော့ကနော်အသင်းတော်ကိုတီထောင်မယ်လို့ပြောတဲ့သူကျွန်တော်လည်းကူညီမယ်ဆိုပြီးတော့မှဆွေးနွေးတဲ့ခါ And so our little plane was scheduled to come back on this mountain top. အဲ့ဒါနဲ့ကျွန်တော်တို့ဒီတောင်ထိပ်ကိုပြန်သွားဖို့ရန်အတွက်စီစဉ်ပြန်ဆွဲတယ် And I had prayed early. I prayed.ကကျွန်တော်ဆူတောင်းတယ် Cuz look like the weather will cancel everything. ဒီနေ့သွားမယ်သွားပြန်သွားလည်မယ်အချိန်တွေကိုရာသီဥတုကြောင့်ပြန်ပြီးတော့ cancel လိုက်ရတယ် And I have to get out of there. အဲ့ဒါကျွန်တော်အဒီကနေထွက်သွားဖို့တော့လိုတယ် So we got to the airfield. အဲ့ဒါနဲ့ airport. အဲ့ဒီမှာလေဆိပ်ကိုရောက်သွားတယ် The tower that is air control tower was blown up. အဲ့ဒီမှာသူတို့ငလျင်အရင်ကြီးကျယ်အများနဲ့လုတ်တက်တယ်။အဲ့ဒီမှာရှိတယ်နော်။လေဆိပ်မှာရှိတယ်ဘာခေါ်လဲ။တာဝါเนาะအဲ့ဒီဘာလဲ။မျောစင်ကြီးอ่ะเนาะ။လေရင်ထိမ့်ချုပ်တဲ့မျောစင်ကြီးကပျို့ချသွားတယ်။ So nothing's working. ဘာမှလုံးမလုပ်တော့လေရင်တွေလည်းဆင်းသက်လို့မရဘူး။ How do you land a plane there? လေရင်ကိုဘယ်လိုလုပ်ပြီးတော့ဆင်းခိုင်းမလဲ။တစည်းနဲ့တစည်းအဲ့ဒီတာဝါနေပြီးတော့ထိမ့်ချုပ်တာဖြစ်တယ်။ So my friend says what are you going to do? အဲ့ဒါဘာလုပ်မလဲတကယ်ချင်းကမေးတယ်။ Now he's a pastor. သူကသင်ယောက်ဆရာ။ I said I'm believing God for that plane to come. အဲ့ဒါကျွန်တော်ယုံကြည်တယ်။ကျွန်တော်တို့သွားမယ်အဲ့ဒီနေရာသွားမယ်လေရင်ရောက်လာမှာပါ And I'm going home on that plane today. အော်ဒီနေ့ကျွန်တော်ဟာအဲ့ဒီလေရင်ရောက်လာရင်တော့အချိန်တွေမကောင်းဘူးဆိုတော့ကျွန်တော်ပြန်မယ် So I said I'm going to walk over there with those goats and start praying. အဲ့ဒါနဲ့ကျွန်တော်ဒီဟိုတစ်ဖက်ချောင်းကိုကျွန်တော်ချက်ပြီးတော့မှကျွန်တော်စဆူတောင်းတယ် I started calling those things which are not. နော်မဖြစ်သေးတဲ့ຢာတွေမရှိသေးတဲ့ຢာတွေကိုကျွန်တော်စပြီးတော့ဖြစ်ဖို့ကျွန်တော်ဆူတောင်းတယ် And after about 1 hour. အဲ့ဒါနဲ့တနားရောက်ကြတဲ့ခါ I said I just heard on the phone that they're not coming. အဲ့နဖုန်းကျွန်တော်ဖုန်းတန်ကြတယ်မလာတော့ဘူးတဲ့ He said what if your A plan fails what's your B plan? အဲ့ဒါနဲ့အစီအရာနေပြီးတော့တင်းအောင်ဆရာပဲခမရရဲ့အစီအစဉ် A ရမကောင်းရင်အစီမပြေရင် B ရှိသေးလား I said my B plan is my A plan ကျွန်တော်ရဲ့အစီအစဉ် B ကတော့ကျွန်တော်ရဲ့ A ပဲဖြစ်တယ် I'm going home today ငါဒီနေ့ပြန်ကိုပြန်မယ်လို့ကျွန်တော်ပြောလိုက်တယ် I don't know about you ခမရတော့မသိဘူးကျွန်တော်တော့ပြန်မှာလို့ကျွန်တော်ပြောလိုက်တယ် 1 hour later တနားကြီးကြာပြီးတဲ့ခါမှာ Here comes that little plane လေရင်တည်တည်လေးရောက်လာတယ် There were 2 seats on the plane အဲ့ဒီလေရင်ပေါ်မှာနှစ်ယောက်ပဲစီးလို့ရတယ် Me and her ကျွန်တော်နဲ့တူမနဲ့နှစ်ယောက်လိုက်သွားလိုက်တယ် I said see you brother ကျွန်တော်တို့ပြောပြလိုက်တယ်။ तू လိုက်ရှင်လဲလိုက်လို့မပြောယုံလဲမယုံဘူး तू आ ။ရိုက်လိုက်ရှင်လဲထိုင်ကုန်မရှိတော့ကျွန်တော်တို့နှစ်ယောက်သွားပြီနော်ဆိုပြီးနှုတ်ဆက်ပြီးကျွန်တော်ပြန်သွားတယ်။ Yeah. When you don't compromise. ဒီနေ့ကျွန်တော်တို့မရှုပ်ထွေးစေနဲ့အပေးယူမလုပ်နဲ့။ When your heart is to please the Lord. ဒီနေ့ကျွန်တော်နှလုံးသားတွေရထာဝရဘုရားကိုနှစ်သက်စေတဲ့ရစ်ကိုပူဇော်တော်သူဖြစ်ပါစေ။ And you learn to obey God from the heart. ဒီနေ့နှလုံးသားထဲနဲ့ဘုရားသခင်ကိုနာခံခြင်းပဲဖြစ်ပါစေ။ You win. ခမည်းနိုင်ပြီ။ Your ministry wins. ခမည်းတာသနာကနိုင်ပြီအဲ့လိုလို့ God wins. ဘုရားသခင်လည်းနိုင်သွားပြီ။ The devil loses every time. He loses every time. ဒီနေ့အဲ့ဒီလိုဆုံးဖြတ်ချက်ချတိုင်းအဲ့လိုလိုက်လျှောက်တိုင်းမှာမာနကရှုံးနေတာဖြစ်တယ်။ When Deborah was the judge. နော်
Deborah တရားသူကြီးမဆာထဲမှာ Deborah ဟာတရားသူကြီးဖြစ်လာတယ် The scripture indicates that she called Gideon and I'm sorry Reuben and Gad to come help နော်အဲ့ခါမှာ Reuben နဲ့ Gad တို့ကနေပြီးတော့မှအကူအညီလိုအပ်တယ်ဆိုပြီးသူမခေါ်တယ် She kept texting and texting နော်သူမနေပြီးတော့မှကူညီလို့လို့သူက text တွေပို့တယ်ဒီခေတ်နဲ့အမြင်အောင်သူတို့အကြောင်းကြားတယ်ပို့ပေးတယ် There was no reply never အဲ့ဒါနဲ့ဘလောက်ပဲပို့ပို့ဟိုဘက်ကနေပြီးတော့ပြန်မတုံ့ပြန် reply မလာဘူး Yeah soon those tribes ceased to exist တကယ်တော့နောက်ဆုံးမှာအဲ့ဒီလူမျိုးနှမျိုးဟာလူမျိုးခြားကြားထဲမှာဖြစ်ဖြစ်ချင်းနဲ့ပျောက်ကွယ်သွားတယ် Yeah obedience from the Lord ဒီနေ့မျိုးဆက်ပါပျောက်သွားတာဖြစ်တယ်ဘုရားသခင်ရဲ့ဘုရားသခင်စီကနေနာခံခြင်းဟာအရင်ရေးကြည့်တယ် So one more time I judge nobody ဒီနေ့ကျွန်တော်ပြန်ပြောမယ်ကျွန်တော်လူတွေကိုစီရင်တာမဟုတ်ဘူး I judge myself ကိုကိုကိုပဲစမ်းစစ်ပြီးတော့စီရင်နေတာဖြစ်တယ် And I don't put my life under a microscope နော်ကျွန်တော်ကိုကျွန်တော်လည်းပဲနော် microscope ကနေပြီးတော့မှအသေးစိတ်ကျွန်တော်တို့ကြည့်တာဖြစ်တယ် But like you as I seek to walk in the light or the truth ဘာကြောင့်လဲကျွန်တော်ဟာအလင်းမှာရှောက်လန်းနေသလားတမန်တော်များကျွန်တော်ရှောက်လန်းနေသလားဆိုတော့ကိုကိုကိုအမြဲတမ်းစမ်းစစ်ပါတယ် A prayer that I pray frequently ကျွန်တော်ဆုတောင်းတဲ့ခါမှာလည်းပဲအမြဲတမ်းချိန်ဖန်များစွာကျွန်တော်ဒီလိုဆုတောင်းတယ် Show me Lord if there's any iniquity in my life ကျွန်တော်ထဲမှာအပြစ်ကျွန်တော်တိုးမိသလားဒုစရိုက်ကျွန်တော်တိုးမိသလားကျွန်တော်ကိုပြပါတော့ကိုတော့အမြဲတမ်းကျွန်တော်ဆုတောင်းတယ် Show me where I need to change Lord ကျွန်တော်ပြောင်းပြုပြင်ပြောင်းလဲရမယ့်နယ်ပယ်တွေရှိသလားကိုတော့ကျွန်တော်ကိုပြပါလို့ကျွန်တော်ဆုတောင်းဖြစ်တယ် God if you reveal to me compromise ဒီနေ့ဘုရားသခင်ကကျွန်တော်တို့ကိုနော်ကျွန်တော်တို့ကရှုပ်ထွေးနေသလားပေးယူလုပ်နေမိသလားလောကနဲ့ပေးယူလုပ်မိသလား I want to walk in the straight and the narrow နော်ကျွန်တော်အမြဲတမ်းစမ်းစစ်ရအောင်ကျွန်တော်တို့ကလမ်းကျင်းပါစေကျွန်တော်တက်တက်ပဲကိုတော်နဲ့ရှောက်လမ်းမယ် So that your life and power are evident in and through the life ဒီနေ့အဲ့ဒီလိုပဲတင်းအနေနဲ့ဆုံးဖြတ်ပြီးရှောက်လမ်းမယ်ဆိုရင်တင်းရဲ့တက်တာမှလည်းတကူဆွမ်းအားရမယ်သူတပားကိုလည်းပဲလမ်းပြကူညီနိုင်တော့သူဖြစ်လာမယ် Compromise နော်ရှုပ်ထွေးခြင်း Yeah not a good thing ကောင်းတော့ရမဟုတ်ပါဘူး So tonight how you doing ဒီနေ့အားလုံးဘယ်ချင်းဒီမှာရှိကြလဲ If you stood before the Lord right now one on one ဒီနေ့တင်းတယောက်တည်းထာဝရဘုရားရှိခိုးမှတ်တက်ရမယ်ဆိုရင်ရော What would he say over you တင်းကို तू ဘယ်လိုပြောမယ်Probably he'd say he loves you. No, तू ပြောမှာတေချာတာကတော့ငါသားငါသမီးငါတင်းကိုချစ်တယ်လို့တော့ပြောမှာပဲ I'm sure he would confirm the good things that going on in your life and mine. တင်းရဲ့တတမှာကျွန်တော်တတမှာကောင်းတဲ့ຢာတွေကိုဘုရားသခင်ကအတိပြုမှာပါ။တင်းရဲ့ဆက်ကချင်းတင်းရဲ့တတပေးဆမှုတွေ तू အတိပြုမှာအတိမပြုမှာပါ။ But I'm sure he'd show you compromise. ဒါပေမဲ့လည်းပဲ तू ကတင်းဟာရှုပ်ထွေးနေသလားပေးယူလို့နေသလားဆိုတဲ့ຢာ I've got some. နော်ကြည့်တဲ့အခါကျွန်တော်ကိုယ်တိုင်လည်းကျွန်တော်မှတခါတရံမှရှုပ်ထွေးတတ်တယ်ရှုပ်ထွေးစေတယ်အပေးယူလုံးမိတာရာလည်းရှိပါတယ် One of the first things I need to do when I get back to Vietnam ကျွန်တော်ဗီယက်နမ်နိုင်ငံကိုပြန်ရောက်သွားတဲ့အခါမှာပထမဦးဆုံးကျွန်တော်လုပ်ရမယ့်အရာက is sharpen some things in my life နော်တချို့အရာတွေကျွန်တော်ဘဝမှာခီးစဉ်မှာကျွန်တော်တွေ့ကြုံတဲ့အရာတွေထဲမှာကျွန်တော်တွေးစရာလေးတွေတချို့ရှိတယ်ကျွန်တော်ပြန်ရောက်တဲ့အခါကျွန်တော်အရင်ဆုံးအဲ့ဒါကိုတွေးတယ် I want to hear his voice better ဒီနေ့အတန်တော်ကိုကျွန်တော်ကြားနေတဲ့ကနေပိုကြားအောင်ကျွန်တော်စပန်ဆက်ကတ်မှာဖြစ်တယ် I want the power gifts to work better နော်ပြီးတော့မှကျွန်တော်တို့ဒီနှုတ်ကပတ်တော်ကိုဝင်ရတဲ့နေရာမှာပို့ပြီးတော့မှအကောင်းဆုံးဘယ်လိုပြေးနိုင်မလဲဆိုတော့ကျွန်တော်ပြန်ပြီးတော့မှလေ့ကျင့်ပြောထောင်မှဖြစ်တယ်ပို့ပို့ I want my walk with God to take a jump ဒီနေ့ကျွန်တော်နဲ့ဖခင်နဲ့ရှောင်းလာတဲ့တက်တာကိုကျွန်တော်အနေနဲ့ပုံမှန်မဟုတ်ချင်ဘူးကျွန်တော်ခုံပြီးတော့မှကျွန်တော် level မြင့်ချင်တယ် I want my marriage to be better ကျွန်တော်တို့အိမ်ထောင်တက်ကဒီနေ့တဲ့နောက်နေ့ကိုကျွန်တော်ပို့ပြီးကောင်းစေချင်တယ် I want all that stuff and more ဒီနေ့အရာအဲ့ဒီຢာတွေနဲ့ပို့ပြီးတော့ကျွန်တော်ပို့လို့ချင်တယ်ပို့ပြုပြင်ချင်တာဖြစ်တယ် For the king ဒီနေ့ကျွန်တော်ဘယင် Just like you ခင်ဗျားလိုပဲ Man is there any compromise in your life tonight ဒီနေ့ကျွန်တော်တို့တွေဟာပေးယူလုပ်နေကြပါသလား Any place where the Holy Spirit says you're holding back ဒီနေ့တခုခုကိုကျွန်တော်ဘုရားသခင်အရှိချင်းစွမ်းစတာလင်နေပေးထားရဲ့သားနဲ့ကျွန်တော်တို့ကတချို့တွေကိုခြံထားသေးလားတချို့တွေကိုကျွန်တော်တိတ်မတုံးချင်ဘူးမတုံးသေးဘူးဖြစ်နေလား Maybe your prayer life is routine ကျွန်တော်တို့ရဲ့စုတောင်းတဲ့တက်တာကရောပုံမှန်လိုဖြစ်နေလားနော်တရက်ကို၃ချိန်သမင်းစားခါနီးနဲ့အိတ်ခါနီးနဲ့အရာထားဒါပဲဖြစ်နေသေးလား Maybe your word time is mostly devotions only နော်ကျန်းစာဖတ်ပါလို့ပြောတာအေးလေးတပိုက်လောက်တော့ဖတ်မှတည့်တပိုက်လို့ဆရာတွေပြောနေတာပဲတပိုက်လောက်ဖတ်ပြီးတော့ကိုတော့ကျွန်တော်ပြီးပြီနော်ဒီနေ့အတွက် What's your witness look like outside the door ဒီနေ့ကျွန်တော်တို့ဒီဖျားကြောင်လာတက်တဲ့အပြင်မှာရောက်သွားတဲ့ခါမှာလူတွေကိုတက်တဲ့ခါမှာဖျားနိုးစော်တယ်စိုက်ကားစီးတဲ့ခါတက်စီစီးတဲ့ခါဖျားနိုးစော်တယ်ဒီရှုကြောင်ပြောပြပါဆိုအရင်နိုးစော်တယ်ခံဖြစ်သလားပြောပြဖြစ်သလား God wants to make you and me more effective in every area of our life of course ဒီနေ့ဖျားသခင်ကခင်ဗျားနဲ့ကျွန်တော်ဘာပဲလုပ်တဲ့နေရာမှာထိရောက်တော့သူနော်အကျိုးရှိရှိလှုပ်ဆောင်တော့သူဖြစ်စေခြင်းနဲ့ So I'm just going to ask you to stand if the Lord is talking to your heart. ဒီနေ့ကျွန်တော်အနေနဲ့အားပေးခြင်းနဲ့ဘုရားသခင်ကနှလုံးသားတို့ထိပ်ပြီးတော့စကားပြောတယ်ဆိုရင်မတည့်ရပါ။ I'm not putting pressure on anybody in the flesh. ဒါပေမဲ့ကျွန်တော်တို့ဒီလူအနေနဲ့เนาะကျွန်တော်တို့အနေနဲ့အဖိအားပေးတာလုံးဝမဟုတ်ပါဘူး။ But if God shows you compromise in your life. ဒီနေ့ဘုရားသခင်ကအားလုံးမျက်စိမြင်ရအောင်။ဘုရားသခင်ကတင်းရဲ့တက်တာမှာတင်းဟာနည်းနည်းအရှုပ်เนาะဒီရှုပ်ထွေးနေတဲ့အရာတွေမပပီးယူလုပ်ထားတဲ့အရာတွေအကောင်းဆုံးပေးတင်ရတဲ့တာနဲ့မပေးသေးတဲ့ခြံထားတဲ့အရာတွေရှိတယ်လို့ကိုကိုကိုဘယ်နဲ့ဘယ်မှာရှိတယ်လဲဆိုတာဘုရားသခင်စကားပြောတယ်ဆိုရင် Let's stand before the Lord နော်ဘုရားသခင်ရှိမှတခုအောင်မိတာနဲ့မြင်လိုက်တာနဲ့ဘုရားရှိမှမတည့်ရရအောင် If that's you hallelujah တင်ဟာတင်ဖြစ်နေတဲ့ဆိုရင်မတည့်ရပေးပါ I'm standing for me ကျွန်တော်ကိုယ်တိုင်လည်းမတည့်ရနေတာဖြစ်တယ် The Holy Spirit would you move
ဒီနေ့ဝိညာဉ်တော်ဘုရားကလှုပ်ဆောင်มาဖြစ်တယ်. Would you move among the people? ဝိညာဉ်တော်ဘုရားယနေ့ကိုတော်လူတွေကြားထဲမှာကိုတော်လှုပ်လို့ပါ. God is your compromise in our life. ဒီနေ့ကျွန်တော်တက်တာမှာအပေးယူလှုပ်တော့သူများကျွန်တော်ရှုပ်ထွေးစေတော့သူများမဖြစ်ပါစေနဲ့. You want to help us overcome that thing. ယနေ့ထိုအရာပေါ်မှာကိုတော်ဘုရားအောင်မြင်ကျော်လွှမ်းနိုင်တော့သူတွေဖြစ်စေပါ. God, you're not a judge. ယောကိုတော်ရှင်စီယင်မှာမဟုတ်ပါဘူးကိုတော်. You're a loving savior.ဒီနေ့ကိုရောဟာကျွန်တော်တို့ရဲ့ကယ်တင်ရှင်သာဖြစ်တယ်ကယ်တင်မှာဖြစ်တယ် Lord we want to be more like Christ ခရစ်တော်ကယ်တော့ကျွန်တော်တို့ပို့ပြီးတော့မှတူခြင်းတယ် So you can do what you want to do Lord ဒီနေ့ကိုရောလှုပ်ဆောင်ခြင်းနဲ့အတိုင်းဒီနေ့ပြုမှုပါလှုပ်ဆောင်ပါ Lord I don't seek to embarrass anybody here ဒီနေ့ကိုရောဖျားသားသမီးတို့ဘယ်သူကမှရှက်ခွဲစေခြင်းလို့မဟုတ်ပါဘူး But I believe again Lord you're coming soon ဒီနေ့ကိုရောဟာမကြခင်တကယ်ကြွလာတော့မှာဖြစ်တယ် Am I really ready for your coming ဒီနေ့ကိုရောပြန်ကြွလာဖို့ရန်အတွက်ကျွန်တော်ကျမအစဉ်သင်ရှိသလား Is my lamp burning bright ဒီနေ့ကျွန်တော်ရဲ့စီမီဟာထွန်းနေသေးသလားတောက်လောင်နေသေးသလား Is my spirit strong? ဒီနေ့ကျွန်တော်ဝိညာဉ်ဟာလည်းပဲခိုင်မာခိုင်ခန့်နေသေးသလား Is my love for people jumping up? ဒီနေ့လူတွေကိုချစ်တဲ့မေတ္တာကတိုးပွားလာသလား Do I have a burden for the lost Lord? ဒီနေ့ပျောက်ဆုံးသောဝိညာဉ်တွေအတွက်ကျွန်တော်ဟာဝန်သာရှိနေသေးသလား What am I like Lord? ကျွန်တော်ဘဝကဘယ်လိုလဲကိုရော Would you show me Holy Spirit? ယနေ့ဝိညာဉ်တော်ဖျားပြပါ Would you help me Lord? ယနေ့ကိုရောဖျားကူညီပါ Draw closer to God. ယနေ့ကိုရောနဲ့ပို့၍တာ၍နီးကပ်စေပါ I believe many of us wouldn't be in this room right now.ဒီနေ့ကျွန်တော်ယုံကြည်တယ်ဒီမှာရှိတဲ့သူတွေဟာ Unless we love the Lord and want to be here. ဒီနေ့ဘုရားသခင်ကိုမချစ်ဘူးဆိုရင်ဒီနေ့မှာရောက်လာမှာမဟုတ်ပါဘူး. I only offer words of encouragement to you. ဒီနေ့အားလုံးကိုကျွန်တော်အားပေးခြင်းနဲ့ Father come and touch each brother each sister. ဒီနေ့ဒီမှာရှိတဲ့ညီကိုတွေကိုကိုရောဘုရားလာရောက်တိုးထိတော်မူပါ. Touch my life. ကျွန်တော်တက်တာကိုတိုးထိပါလို့ဆက်ကပ်ပါ. Your kingdom come. ကိုရောနိုင်ငံတော်တည်ထောင်ပါစေ. Your rule and your reign come. ယနေ့ကိုရောဘုရားရဲ့ဦးဆောင်ခြင်းကိုရောဘုရားရဲ့ကိုယ်တော်ဖျားရဲ့အောက်ဆိုးခြင်းတက်ရောက်စေပါ Your Father would you increase our hunger for God ။ဖာဖျားကိုရောကိုစံငါတဲ့နှလုံးသားတွေကိုပို့ပြီးတော့မှကြီးထွားစေပါ Would you fill us afresh with the Spirit of God ။ယနေ့ကိုရောရှင်ရဲ့ဝိညာဉ်နဲ့ကျွန်တော်တို့ကိုအသက်တပံလမ်းဆန်းပြီးတော့ဖြည့်ပေးပါ Lord you again one more time your kingdom come ။ယနေ့ကိုရောနိုင်ငံတော်တည်ထောင်ပါစေ I thank you Lord ကိုရောကိုကြည်စုတင်တယ် You love me just the way I am ။ယနေ့ကျွန်တော်ဒီတိုင်းဖြစ်တဲ့အတိုင်းကိုရောချစ်တော်ကြောင့်ကြည်စုတင်တယ် I believe you want to do greater things through every brother and sister in this room ။ဖာဖျားဒီမှာရှိတဲ့ညီကိုမောင်နှမတယောက်ချင်းစီတိုင်းအတွက်ကြီးမားတော်မူကိုရောပြုတ်ပြီးဖြစ်တော်ကြောင့်ကျေးဇူးတင်တယ် Greater is he that's in me than he that's in the world ယနေ့ကျွန်တော်ထဲမှာရှိတော်သူဟာလောကမှာရှိတော်သူထက်သာ၍ကြီးမြတ်တယ် I want your greatness Lord ယနေ့ကိုရောရဲ့ကြီးမြတ်ခြင်းကိုကျွန်တော်မြင်တွေ့ခံစားခြင်း I want your greatness God ယနေ့ကိုရောရဲ့ကြီးမြတ်ခြင်းကိုကျွန်တော်လိုချင်တယ် My life and my marriage and my ministry Lord ကျွန်တော်ရဲ့သက်သာမှာကျွန်တော်ရဲ့သာသနာလုပ်ငန်းမှာကျွန်တော်ရဲ့အိမ်ထောင်ရေးမှာကိုရောရဲ့ကြီးမြတ်ခြင်းကိုသင်ပေါ်စေခြင်းတယ် I want to be more effective ယနေ့ပေါ်ရထိရောက်တော်အကျိုးရှိတော်သူဖြစ်စေခြင်းဖြစ်ခြင်းတယ် Continue to use each one of us Lord powerfully ယနေ့ဖာဖျားကိုရောတကိုးနေတဲ့သူဖာဖျားကိုရောရှင်တယောက်ချင်းစီတိုင်းကိုအသုံးပြုတော်မူပါ Hear my Lord change me ကျွန်ုပ်ဒီမှာရှိတယ်ကိုရောကျွန်ုပ်ကိုပြောင်းလဲစေပါ Hear my send me ကျွန်ုပ်ဒီမှာရှိတယ်ကျွန်ုပ်ကိုစေလွတ်တော်မူပါ Cross the street across the world whatever ယနေ့ကိုရောဖျားတစ်ဖက်လမ်းသွားမလားတစ်ဖက်ကမ်းသွားမလားတခြားနိုင်ငံသွားမလားကိုရောဖျားစေလွတ်ပါ I choose to cross the Jordan River ယနေ့ယောဒာမြစ်ကိုတစ်ဖက်ကိုကိုရောဂရိတော်မြေကိုကျွန်တော်ကူးဖို့ဆန္ဒရှိပါတယ် I choose to go all the way with God ဖျားတခင်နဲ့သူအဆုံးတိုင်အောင်ကျွန်တော်ဂရိတော်မြေကြီးကျွန်တော်သွားမယ် Not maybe ကျွန်တော်သွားကောင်းသွားမယ်မဟုတ်ပါဘူးကျွန်တော်သွားမယ် I need your grace for that to happen ယနေ့ထိုတော့ဖြစ်ဖို့ရန်အတွက်ကိုရောဖျားကျေးဇူးတော်ချပေးပါ Thank you for that grace right now အဲ့ဒီကျေးဇူးတော်ကိုရောဖျားလုံလောက်စွာပေးတော်ကြောင့်ကျေးဇူးတင်ပါ Praise the Lord ဖျားတခင်ကိုချီးမွမ်းနေ Praise the Lord ကိုရောကိုချီးမွမ်းနေ In Jesus name ယေရှုနာမ၌ဆုတောင်းနေ Amen Amen Hallelujah prophecy but we need prayer no di su taung khan che ta khu khu twet lo wat de so yin no prophet pyu chin ma hoh bu da mae su taung khan chin de a chi ni ta khu khu de su taung khan chin de so yin you just come up here with lay hands no chin lo di ma shi ma la pi lo mat de yat ba let tin pi lo su taung pi me it may or may not be about this subject just prayer di tin gan sa ne le pat de chin ma pat de me no da bi mae ba bae phi phi di ni lo su taung khan chin de bya thakin ta khu khu do a mu pyu ba ta khu khu do lo ba so pi lo ma su taung khan che chi de so yin a shi ma la pi tan si pi ba let tin pi su taung pi ba me Hallelujah. ရှိပါသလားနာယောကတော့ဖြစ်နိုင်တယ်ဝေချင်းဖြစ်နိုင်တယ်ချီနှောင်ချင်းဖြစ်နိုင်တယ်လာပါအရှိမပဲလာပြီးတော့မတ်တက်ရပေးပါ So we're just looking to Jesus just like you are နော်ကျွန်တော်တို့သခင်ယေရှုကိုပဲအားလုံးကမျှော်ကြည့်ရအောင် Use your faith tonight ဒီနေ့သင်ကိုယ်တိုင်ကနေပြီးတော့မှယေရှုကိုမျှော်ကြည့်ပြီးသင်ယုံကြည်ခြင်းကိုအသုံးပြုပါ To receive a fresh unction of the Holy Ghost ဝိညာဉ်တော်ရဲ့အထူးတို့ထီခြင်းအထူးချစ်တွေ့ခြင်းကိုခံစားရဖို့ရန်အတွက်ဝိညာဉ်တော်ကိုဒီနေ့ဖိတ်ခေါ်ပြီးတော့မှညော်ကြည့်ပါ We look to you Jesus ယေရှုဖေယားကိုတော့ကိုပဲညော်ကြည့်ပါတယ် Touch every brother ယနေ့ဒီမှာရှင်ကြီးကိုမောင်နှမများကိုတို့ကြည့်ပါ Would you strengthen every sister
ယနေ့ဒီမှာရှင်ညီငယ်ညီမငယ်များကိုလည်းပြန်ခိုင်ခန့်စေပါ Lord I pray no compromise no more ယနေ့ကျွန်တော်တို့ဒီဘဝမှာပေးယူမလုပ်တော့ဘူးကျွန်တော်တို့ကဘယ်လိုမှမရှုပ်ထွေးတော့ဘူး God would you put fresh oil ယနေ့ကိုတော့ဖျားလန်းဆန်းသောစီဘိတ်တိတ်ကိုကိုတို့ဖျားတို့ဘောမှာတွန်းလောင်းတော့ဘူးပါ Give each one of us a fresh visit with the Lord ယနေ့ထာဝရဘုရားထံမှနော်လန်းဆန်းသောအလေပအကြည့်ရှုကြွတော်မူပါ Let's send your fire would you send your fire ကိုတို့ဖျားကိုတို့မီးကိုစေလွတ်ပါကိုတို့မီးကိုစေလွတ် Real fire နော်ဖျားတကယ်တောက်လောင်းတဲ့မီးကိုချပြီးပါ As we lift our hands to God everyone ကျွန်တော်တို့လက်ကိုမြောက်ထားအောင်ကျွန်တော်လက်မြောက်ထားတဲ့အချိန်မှာ Touch the Lord ဖျားကိုကိုတို့ရှင်တို့ချပါ Richard I will lay hands upon you နော်ကိုတို့ရှင်တို့ဘောမှာကိုတို့ဖျားမီးအဖြစ်တို့ကြည့်ပြီးတော့တို့ရဲ့မလွတ်တဲ့ယာလူတို့နဲ့မကြီးတဲ့ယာတွေကိုလောင်ကျွမ်းစေပါ Lord touch the sister touch the sister by the power of God by the Holy Spirit do a fresh work Lord do a fresh work in this man of God touch this man of God Lord do a work Lord restore his power freshness God use this man mightily in the name of the Lord I thank you Lord for this sister Lord I pray up the power of God touch my sister right now God anoint her afresh. Fresh hope, Lord. Fresh hope, fresh direction for her life. Thank you for making her strong in the Lord and the power of your might, Lord. Use her mightily, Lord. I thank you, Lord. Thank you, Lord. Hallelujah. New days are coming, says the Lord. Fresh stuff's coming. Lord, I thank you for the sister in the Lord. Lord, touch her. Touch her with the goodness of God. Touch her with the power of God. Do a work in her life, Lord. Hallelujah. I magnify the Lord. Hey, touch this young man. Touch this young man, strengthen his walk, strengthen his life, strengthen his anointing, Lord. Lord, bless this man as he obeys the Lord. Hallelujah. Bless me as I obey the Lord. Thanks for a good man. Thank you, Lord. Jesus, Lord, touch your sister. Lord, touch your sister by your power. Restore, revive, encourage, Lord. Encourage in Jesus' name. Visit her, Lord. I pray for the joy of the Lord. The joy of the Lord to increase in Jesus' name. Fresh strength, Lord. Lord, I thank you for this woman of God. Thank you for this woman of God. Lord, would you touch her? Would you touch her? Honor her faith, Lord. Straight and narrow, Lord. Life, life. Thank you, Lord, for encouraging her and making her all that she hopes to be in the Lord. Restore, Lord. Revive. Encourage. In the name of Jesus. Thanks for this young man. လေပါကြီးရှုကြွားလာတော့ကြောင့်ယေရှုတင်တယ်ဒီနေ့ကျွန်တော်တို့တယောက်ချင်းစီတိုင်းကိုတော့ခွန်အားပြီးတော့ကြောင့်ယေရှုတင်တယ်ဒါသမီးတို့ကိုလည်းဘုရားပြန်လည်းတိဆောက်ပြီးတော့လိုအပ်သမျှထောက်ပံ့ပြီးတော့အနာရောဂါငြိမ်းချင်းပေးတော့ကြောင့်ယေရှုတင်တယ်တယောက်ချင်းစီတိုင်းအတွက်ယေရှုတင်တယ်ကိုတော့လူတွေကိုကိုတော့ကောင်းချီးပေးပါယနေ့ဒီစီဝေးအတွက်ကိုတော့ကောင်းမွန်စွာပြည့်စုံမှုယေရှုတင်တယ် hallelujah ယေရှုဘုရားယေရှုတင်တယ် hallelujah amen amen အလုံးလက်ကိုတိလက်ချိုပြအောင်ချီးမွမ်းရအောင်